အားလုံးနဲ့မင်္ဂလာပါခင်ဗျာညီမတို့ရူးရူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့နှုတ်ပညာရှင်တွေလေးကတော့ပရိသတ်ကြီးများအတွက်မိဘနှစ်ပါးအတွက်ရည်စူးပြီးစီစားရေးဘဝရေးတာမှာအလူငွေတွေနဲ့လိုအပ်တာတွေတွေ့ရလူတန်းပေးခဲ့တဲ့ကြိုဆောင်မင်းသမီးချော်လေးမွေးကိုရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်
ပြည်သူ့အသိဉာဏ်ရရှိထားတဲ့ပြည်သက်ချက်တော်မင်းသမီးတက်လက်ပေါ့ခင်ဗျာမိုးကတော့မိဘနှစ်ပါးရဲ့ကျမကြီးကအမှုတင်ညာလုပ်ပြီးလောကကြီးကိုအချိန်တစ်ခုကြာအထိရနာခဲ့ပြီလက်ရှိမှာတော့ပြန်လည်လောကကြီးကိုအချိန်တစ်ခုကြာအထိရနာခဲ့ပြီလက်ရှိမှာတော့ပြန်လည်လောကကြီးကိုအချိန်တစ်ခုကြာအထိရနာခဲ့ပြီလက်ရှိမှာတော့ပြန်လည်လောကကြီးကိုအချိန်တစ်ခုကြာအထိရနာခဲ့ပြီလက်ရှိမှာတော့ပြန်လည်လောကကြ
Kwelundu Miba Nabatwa Yizubi Bumyalare Kamu Lulitku go Kilo Kevare. Alulegaro, Nubinya Sizaye, Puway Dama, Taji and Nubinya Shinedra, Alumu Natin Jane, which at alone, say on green the lone go, Ludan Bigarabe, Chapare, Praita Ji, Moe Bumyalare Lulego, Praita Dile, Taru Koso Pigajabon, come ya.